နေအောင်ငွေပြောခမ်းကြာမိကတော့ရတန်ကောနာကင်းကုံရှိချကိုမတ်စတာပရိုဂရမ်ရရှိနာရှိကနေဖက်ငိုင်းရှိလမ်းရော့အယုံချေတော့ရှိင္ကုံချစင်ကောနာချိရှိနာတောင်တွန်းဆောင်းလာတယ်ရတန်နာလူနာရှိကနေကောခင်ရင်မာနေဖက်ရှိနီဘတ်ဂရုမ်ရှင်တောက်ခုနေကောစမအင်္ဂလိပ်ရှိရင်းညာနာရှိကဖကန်ဒဒါနီနုံကောလေဝါလေစာမိုဒိုနီချက်ငိုင်းရှိကအမေရိကန်ချက်မတုတ်ပုံပန်နိုင်လမ်အင်္ဂလိုစနာငါနာတင်းတုံကိုရီးယားလက်ချဆောင်ဆလောင်နေဆူနိုင်ရှိကားထက်ဒကဘူကရှိကားမွန်ကန်ကြီးကနေပဲတိရှိနာတောင်သွင်းဆောင်လာတယ်ဖကလမ်ဒဒိုင်းညုံကဖေဗရီကွန်ဘဆယာရှိနီထမရန်ထူအိုင်မကျော်ကွန်ပုမြမတ်နာလိုင်ဝါလေစာမိုဒိုလလော့တိုင်ရှိရာကော့ချက်တုံကအိုင်ရှန်ကမိုဒုံကောင်းနီဖဲမကွီနီချက်ကန်ဂရလာရိုင်မတန်းတဲ့ဒူမတ်အိုင်လမ်ဘူကမရှာနီရှနာဝိုင်ကောနာချေလူဝိုင်ကင်တောင်းတန်ချမရံကချီမီချူဝိုင်တဲ့လမ်နီယုံချင်ဇာနာမုံရှွာနီခုံဆာခုံဝရခအိုင်ရဲလနမ်ကြာဒူယံဂရောင်းနာခုံဆာမိုင်မတ်နာမဆာငါအိုင်လမ်လမ်ယက်ငါအိုင်ချမြင်ဂိခန်မုံချစ်ဆဆန်းနာအင်းချိလိုက်အိုင်မန်ခန်းနီပင်ငါအိုင်လမ်အင်ဂျဲဇွန်ရဲလမ်နီဖဲအစိုးရကွန်ဖာယူလကြံရအိုင်လမ်နီမုံငါအိုင်ငါနာမူးရှော်ရငါအိုင်စွန်တန်နိုင်မနီယောကတော့မသားတကူရတတ်မသားမတော်ဒီကံကံမိသားတကူကြောင့်ဒီတော့တယ်ဟောနာနာပေါ်ကံညီတော်နာပါလေဝါနမ်တိကိုပဲတင်လာရင်တိုင်းတိုင်းတိုင်းဒီကံတော့ဘယ်တတ်မှာသောက်ဆုံးတော့ပါနေတော့တာလမ်တော့သောက်တော့မှာဟဲ့တော့ကဘန်းသူ့နဲ့ဒီလိုဒီလိုကလမ်တော့ကျိုးတဲ့ရောင်းစတဲ့အဲ့ဘယ်ဖြစ်တယ်လို့လမ်ပူတိုင်းရလောန်တကူတော့ဟောနာတက်ရှရာတာလုံဝအိုင်မိုဂျိုနီတဲ့ယူဝအိုင်မိုဂျိုမဆွမ်လီစာရမ်ချက်ငါအိုင်လမ်အင်တဲလမ်ကိုဂရဲအချက်အိုင်လမ်မိုဂျိုကဘာရီမကျော်လိငါအိုင်အစိုးရကွန်မုံခရခရဲကကြအိုင်လမ်ကဘာဂလိုယန်ကိုဂရောကကြအိုင်လုံညက်အိုင်လမ်ဂလိုဂျာရဲဂျင်လင်းနီမီရမ်ရှာခမိုင်မရန်တူအိုင်တဲ့ယုံဘဲချန်မတ်အိုင်ဂွန်ဒဲချိုဂင်လနိုင်မဒုံလမ်မိုကဘာကိုအင်တဲရှာငါအိုင်ရဲမကျော်လမ်ကိုမြို့ကိကောကိုဂျစ်ဖြစ်ဆန်ရိုက်မုန်းရွှာနီရခခရုငါအိုင်ဖဲအစိုးရကွန်ဒီလာရနာဖဲမုန်းရွှာနီရရှရုံးငါမအိုင်လမ်ရှီဆော့ဆင်ဘရော့တောင်တန်တိုင်းမစ်နာဂင်ဝမ်မယန်မရေကိုအရှင်မရငါမကျော်တွန်တလလော့ချမတ်တဲချချင်ဖို့မုန်းတော်အစိုးရကွန်ဖိဖိုင်စတာကွန်ဆာယာရှင်နီခရစ်ဆုဆာဒူဂရုမ်ဂျိုအိုင်လမ်နာချေလူကအိုင်မယံမရေချဖေဖိုင်စတာချစ်နီယာရှနာတဲ့စင်မရံဂရေဆောင်အမကျော်မရေမရှာနီကဒွန်းတယုံမူနာဒရာန်တန်နုံကိုဘောမတဲ့ရင်အစိုးရကွန်ခရစ်စုပေးစနစ်တဲ့ခင်းစုံချန်စာဒူဂရုမ်ဂျိုအိုင်လမ်ဒိုင်ခရစ်စုဖေမတ်စတာလငယာရှနီမရေမရှာနီဖေဂရန်ဂျိုအိုင်လမ်မရေစလန်လတော်နောဆန်ရှနာဝိုင်ကောနာစီလူကအိုင်စင်မရံကမကျော်ဘောမတဲ့ဒွန်းတံကောင်းမီကိုဒီနံခိုင်မရီနာကလိုလာငဆယ်ရတဲ့ကောင်းမီကိုလူကလိုရှိရမကျော်ဖေဖိုင်စတာခရစ်နီကွန်ဆာယာရှိနီမရံချူဝိုင်အတန်ရခခုမဲ့လောင်နေငါငါရေဖေနာချေလူကအိုင်အစိုးရကွန်ဖရစ်စုဖေကရှန်ယံမရေချာနောစာဒူဂရုံကျော်အိုင်လမ်မယန်မရေချာစင်မရံကမကျော်ဒွန်းတကုစာချန်ဘောမတဲ့ရေဖေရှိစုံအယံတမဒွန်းတိုင်းชินีบัดกรุมชิงดาวคุณิงก่อนพี่ยิงกินราชราชกูนามานีแพมัสตาโปรมลียาชินีก่อนนามิจินาก็สมาอังกฤษเลกาชรินยาเข็นงาไอลำนาเจลูไว้พี่ยิงตะบางนี้ก็มิวก็งาไอไว้หมอพี่ยิงตะบางมังคริงพี่ยิงตะบางชุยเซนไมนาระวังแกมลิซูแกมก่อนนาจงมานีชางกามะกะยังพี่ยิงตะบางแท้ชิอิยังพี่ยิงตะบางก่อนนาจงมานีเทรယုံမရေကရုရှိစနိဖဲရှရိညာနာရဲလမ်ကျေလူဝါရှရိညာနာကင်ဖာနီကိုအင်္ဂလိပ်ခရံပန်ချဲမာနီမိငွေမီပြောလမ်လူနာမတူမျူစစ်ဖဲမုံရှရိညာနာရဲလမ်ရှိနီဘန်နင်းဘောရှရာနုံလဖိုင်နောင်ဘီကွန်ဆွန်ဒနိုင်ဂျုံဘောဆန်နေတဲ့ဖြီမာရာရမ်တော့ဖြီမာအဲအင်္ဂလိပ်မာနာရှင်ရဲ့မျူစစ်ကြီးမျူစစ်မောဘောဆန်တဲ့မာနာမီတက်စ်ပြောရာနဲ့မတူစုချင်းကားတဲ့အဲတဲ့ချင်းလုံးနာချင်းတဲ့ဒီလိုမျိုးတဲ့ပြနာဇွန်စမအင်္ဂလိပ်လေကပဲရှရိညာအိုင်ကောဘာကြီးကျဲတဲ့ကြကြိုင်ငကြိုင်လမ်းနီဖဲဂင်ခကျဲလူနာမတူဂရောင်းနာအင်္ဂလိပ်ကုံကြငိုင်မာနီပင်တိုင်းလူနာမတူယောရှတာလက်ရှရိညာရေလမ်းရှရာနုံကွန်မတူစဒနိုင်ဘာကြီးကျဲရံကြကြိုင်ဖာတဲ့မုန်ကြီးဂင်ခအဲ
Tenyante to pakalai wa shulu e kajana ni kyang e pati ta wini lamba kumkang lamba e na kumkang wa namba ane yoshita e kwa ingri lu tungo nga me ko gau na isa te e lue matwa nangwa te te yoshita na ante shimban ma e dan di lu lam yu ham kambung dan ham kambe kun thai ngu na yoshita na kero e Shurin li do pe shita misum shurin ya na rey na lewa say kinko shimisa shirin ta go Jongma yong maremeli shila kongpe shirin ajinya du sailam shisok simsa du dong dun dai Udao gin wang changgam re go gin wang up jau gon we on tom udang jun a kyu pi phong lamang pe fe five star kumisa yashini glola lu sailam na che lu ga ai changgam re cha asiam phung ting go lengai sha ngai re tin mwe jiwe jiwa prat ko na Pumshani ngai nuku jong wangko kloere jaiginra ko ngai taka pumshani yo udang june amrang yi shiman jeju khamla lu nam tu re nga na asiem na sura la cha sunai pore pumta sin kon sa ka udang jun ba ram bo e moi na ake pumshani ngai nuku jong san ling da na pu che na cho pu wa ki na pu che tham kham re go ngai re pu kam san rong ke mo Udang massage dope, Kinwang Uptaute, Bugash Kuna, Pumishani, Dinam Tangti, Tangtepe, Sumte, Jom Shkutna, Glola, Luelam, a Gupi Pongta, Kinwang Upwato, John Ongtuegon, Ngunjo, Mungashka Lantom, Tusai Mishani, Pe, Shamanyai, Raina. Pumshamre mangashi jan sadu atupi shanglomelam shiso gren twesan tangdundai Mongkon phyen che manmo robet phyen de bangna nungshamre groupe jan bokmai kon pungli jamyana nga na we mat wai phe five star khusnya shini sinlum ke ko tukringla lu na ya ten we mat wa khruman nungsha yong tinang phyen de bangde Baitung Aselam, Najeluka Ai, Mungkong Marina, Jan Bookmego, Manmo Robert Pinyan the Bango, Shunungai Rete, Dai Pinyan the Banga, Num Shalakong, Mungkong Marina, Num Shalangai, Mungkong Pinyan the Banga, Num Sham Sumpe, You are Mungte, Mungi Damyanangana, Sengangai Nipe, Shina Dialam, Nai Sha, We Mat Wai Pe, Shigana Luemito, Sinlum Giko, Lute Blignite. Tubang Mishani, Bongkom na, Jukring Wela Lue Repe, na Jiruga Ai. Njabi Binte Segna, Jan Bokmai Gon, Shande Bungli Ra Ai Ngan na, Sunwai Mato, Bungli Matutyana Mato San San, We Matwa Ai Lam, Misha Dushai Mung Mun na, Sakse Lumatune Mato. Jan Bokmai Pe, Akyak Lai Lam Ngai, We Matwa Krumai Num Shamre Kruko, Tubang Dung Dani Dik, Baitu Nga Se Lam, Bongkom Marina, Sura No Mai, Sunai. ကျောင်းသားလာမြင့်တမောကမြင့်ငါသားရဲ့ဘာမှမကြောက်တာလားရှင်းတကူအချင်းချင်းချိုက်ခဲ့နေကြဦးလားမြစ်တဲ့ရမ်းပါရဲ့ကိုယ်ကလည်းဒီမို့ကျေစုံနေကဘာဘူးကြီးတမ်းမန်းသူဘူးကြီးမသိကြရင်ငါဘုံနဲ့ကြော်ဝဲဝရဲ့ငါတဲ့သူပဲသူနဲ့ကြော်အဲ့ဒီပါဆက်တာလည်းမဟုတ်ဘူးသူနဲ့ကြော်ဘာမှမဟုတ်တဲ့ကားရဲ့ဆက်လေဝါဆိုင်တက်နေချက်မို့ခင်ရင်တပံနေကောနာအမျိုးရှိနေဖေဘုံလီတမ်းညာနာငါန
ရှိကနာလွယ်မကျော်မကော့မကာလာလွယ်ရေဖြစ်နာချေလူကိုင်ပြည်ယာအစိုးရကအမေရိကန်ကွန်ဆက်မကမ်ထရမ်အစိုးရတဲ့မတူနာဘုံဘန်အိုင်လမ်ဥကလောဆာနာငါနာတင်းတုံကိုရီးယားမိုက်ကန်လမ်ခရီမန်ရုံးလက်ချအဆောင်ဆလောင်နီစွန်ဒိုင်ဖဲ AFP ရှိကတာအတောင်မတွန်းတိုင်ကောနာချေလူဝိုင်အမေရိကန်ကွန်ဆက်မကမ်ထရမ်တဲ့တင်းတုံကိုရီးယားနင်ဘောကင်ဂျုံအနာလခေါန်လန်နာခရမ်ဆုဖုံကောဖာမီခရမ်တောတန်လူဝိုင်လမ်ငါရှာငုတ်ကရမတ်အိုင်လမ်ချေဆိုင်နာတင်းတုံကိုရီးယားနင်ဘောကင်ဂျုံအန်ကောအမေရိကန်အစိုးရအထက်မတွတ်ပုံပန်လမ်ဂလိုနာမတူမြစ်တော်မြစ်ထုမတ်ဆဲလမ်ဖေဗရီကွန်မစ်ဆာယာရှင်နီတင်းတုံကိုရီးယားမိတ်ကလမ်ခရီမန်ရုနာမစ်အစိုးချွန်ဟီစွန်ဒိုင်ထရမ်ဂျဲကင်ဂျုံအနာလခေါန်လန်နာခရမ်ဆုဖုံငွတ်အိုင်ကင်ကုံငွတ်ဲနိုင်ဖာတင်းတုံကိုရီးယားမိတ်ကလမ်ခရီမန်ရီယုံဟိုကွန်ရှီဆောင်နီဖဲတမ်ဒွန်းနေချာတင်းတုံကိုရီးယားအစိုးရကောနျူကလ িয়ার ဂျမ်တိကလိုက်အိုင်မစိ
ซุมซังกับมิไซมิซินีเพดงดานาอเมริกันอซอยากอนมูชวาเทไซงายคุมปัดลามงกอเพจมกาวยานามดูตราชองไลกาเทดังชอนไดเรอเมริกันกุมซันมกามทรัมซุนไนกูกุมปัดลามยองเพพีชอนไนเรงานนาซุนไดเทอเมริกันอซอยากอนกลวยเบปินวาลูนาเรอคออคังเพจนกาวไซงานาซุนไดอเมริกันกุมซันมกามทรัมกอเปียนนันซัมมิสพองทามงจานิงโบยันก่อนนิวเคลียร์หลังหนังมิสิงเทเซงายนิมูโนใช้ขั้นงาไอลำสุดท้ายอเมริกันไม่กันลำครีมังไม่ปมบิโอก่อนก่อจิงโจโกริอาเทครึมซุปผงใบกลอสวาลูคราเมื่อจุดลำตำชิกุสวานางานนาสุดท้ายเร่จิงโจโกริอากุมสันมากำรุงก่อในใจสุปผงชาพาโจดันลาลูไอลำง่ายมิจ่อมีอุปโยไอเรดิมอเมริกันเทจิงโจโกริอาลับรันใบครึมซุปวาลูนาเพก็ไม่ลำเจ้าใจเร่ Osman bin Laden นักชา Hamza bin Laden กระก็ง่ายงวยเพชิกาลุจไอเรียงอเมริกันโจลาวันนี้กุมภาพันธ์เรานางานนะอเมริกันไม่กันลำครึ่งมังรุงก่อนเจ้าชิบไรลำ BBC ชิกาก็น่าเจริญกับไอ้ยาเจนHamza bin Laden go Al-Qaeda Islamic Church nang lang nak lang punga Ningbo bin nga selam American Michael nam khimang rung kon ndaw chbrai lai ka cha tang dun jai phe chelu ga ai Kwa Osman bin Laden go King Kong lengai shining American mong dan na World Trade Center phe mbong li che atot tim sa e amu mang khang shipin nei phe Shindu ko na jum tet ai wa re shi phe American phyan dap laksan shman shkyang jai เพียงนี้ก่อนปากีสถานมงดันก็จะสีลูริมกาวัยเร่งคิงก็ชิมงาชนิงพังโดเดก็ว่าเพศสัตว์เก่าใหญ่พุงนี้เพศมาใจทางนางานดาฮัมซาบินลาดินเพศฮัมซาบินลาดินสุนชกาใจเส้นไฟนี้โอพลูไหวลำนาเจลูกาไอเลยซาตีเพศยุงกุญจงไงว่าองค์เจงชานยองวิบโยคำกระจายงานิกาโล